အခုလမ်းတွေဒီကိုကြည့်ရှုအားပေးနေကြတဲ့ပရိသတ်ကြီးတို့ရဲ့အခုတစ်ခါမှာတော့စောင့်မရှင်တို့တက်မေရှိတာထားတဲ့အလွန်အမင်းစိတ်ဖိစီးမှုရနေတဲ့လက္ခဏာ၅ချက်ကိုပြပြပေးကြပါမယ်။စိတ်ဖိစီးရတဲ့အဓိကအကြောင်းအချက်တွေကတော့အလွန်အမင်းတွေးတော့တာအလွန်အမင်းစိတ်ပူပန်တာပြန်ဆိုင်မှုများတာနာမကျန်းဖြစ်တာစတဲ့အကြောင်းအရာတွေကြောင့်ပဲဖြစ်ပါတယ်။ကိုယ့်ရဲ့အလုံးမှာကိုယ့်ရဲ့မိသားစုမှ
ကျမတို့ရဲ့အခွင့်အလမ်းတီဗီကိုစပ်စခရိုက်လေးလုပ်ထားပေးဖို့မမေ့ပါနဲ့နော်။နောက်ထပ်ဗီဒီယိုသစ်တွေတင်တိုင်းချက်ချင်းတည့်ရအောင်လေးဘေးနားကခေါင်းလောင်းလေးကိုနှိပ်ထားပေးဖို့မမေ့ပါနဲ့နော်။ အလုံးမင်းစိတ်ဖိစီးမှုရှားနေတဲ့လက္ခဏာငါးချက်ထဲကမှနံပါတ်1ကတော့မကြာခဏခေါင်းကိုက်တာဆိုရင်ပူပန်မှုတွေကြောင့်မကြာခဏခေါင်းကိုက်လေရှိပါတယ်။ဒါကစိတ်ဖိစီးမှုဖြစ်စေတဲ့လက္ခဏာတစ်ရပ်ပါ။မကြာခဏခေါင်းကိုက်နေပြီဆိုရင်တော့ကိုယ်မှာစိတ်ဖိစီးမှုတွေအများပြားရှိနေပြီဆိုတဲ့သဘောတည်ရောက်ပါတယ်။နံပါတ်2ကတော့အမြဲလိုလိုနာမကျန်းဖြစ်တာ။ရာသီဥတုအပြောင်းလဲကြောင့်တို့ကွေးဖြစ်တာ
ဒီနေ့ကတော့အာယုံဆူဆိုင်မှုအနေနဲ့ဆက်ဆံရေးတစ်ခုမှဖြစ်စေအလုံးမှာဖြစ်စေ Number Ligaro, Ion Susamu Anera, Sasai Kuma Piese, Aloma Piese, Maomine Kama, Alome, Say Pizzi Lada Bare, Goga, Midasubu Amalema Aumi and the Lo, Alomale Aumi Amosans on I Mulu, Timmy Lada Bare, Eric Kama, Ion Susamu Ane Lada Bare, Namangaro, Chigon Labanzara, Dakarian, Korean Nolins at Kuga, Nolins at Medavi Soye, Paguma, Loching Gains in Saint Machido Arm, Nolins at Medata Bare, Eric Kama, Chigon Laban Pibi, now to Jampian Tabo, Saint Dadza Dwata Bare, Tagale, Saint Pizzi Muye, Lacanadia Babe. A good baby pitore, a town yaligaro, a lome, say PC Mujani, Lekananga, go, baby pitora, baby pipare, tissue up in each other, breathe the alongo, tissue to my shame.